ကဲ Hello Hello စဝါဒီကထုခွန်အင်တာနီရှင်ရဲ့ဒီစတုံးတာယာယုံပေးရနေပြီထက်စင်တပံပြန်လေကကြိုးစိုးလိုက်တာတော့မပြတ်မစင်းနဲ့ဆက်ပွဲရတော့ကျွန်တော်တို့ပိုက်9ဘေး2ပြပိုက်9ဘေး4မှာကိုမင်းသားကြီးတို့ဘက်ကရှုံးနှိမ့်သွားခဲ့တဲ့အတွက်ကျွန်တော်တို့ဒါပိုက်9ဘေး2နဲ့ဒါဖိဘူလီဘက်ကနေပြန်ခတ်ပြီးတော့ကစားပေးရတာဖြစ်ပါတယ်ကျွန်တော်ပွဲမစခင်တည်းကဒီစီကန်ချက်တွေနဲ့ဒါကျွန်တော်တို့ဒါဒီကစားပွဲတွေကကြိုတင်ကတခါတည်းနော်ပွဲရဆက်ထားပြီးသားဖြစ်တဲ့အတွက်ဒါကျွန်တော်တို့ကစားပေးတာဖြစ်ပါတယ်။ဘောဒီပါပါပါ36ဟော36နဲ့36ကတော့ပထမပိုင်းမှာယူပြောပါတယ်။ဆောနာအမှတ်ကအဲ့လောက်မှမပြတ်သေးဘူး။ဟုတ်တယ်လေ။ကဲဒါတော့ပိုက်တန်း9ဘီ2ကတော့ဒါကျွန်တော်တို့ရဲ့ဒါကြားဘီရင်ကြီးဘိုးမကိုတရေကလည်းရှေ့ရနေပြီးတော့မမမမတ်နော်လက်ပိုက်ပြီးတော့ဒါမိမရဲ့အမိန်တော်တွေကိုနာခံနေပါတယ်ကဲကျွန်တော်ဒီပွဲကတော့ပိုက်9ဘီ2ပြနော်ကဲဝင်ရောက်ကြည့်ရှုကြတဲ့တယောက်ချင်းဒီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ဟုတ်ပါပြီ။ဘိုးကြီးနဲ့မဟုတ်ဘူး။ဘိုးကြီးကအောင်နဲ့နေရတော့။ဘုံကလာ။ဘိုးကြီးနဲ့တတဲ။အောင်နဲ့တတဲ။သူရတော်ကြပါငါ။အေးရရင်ပေးလိုက်ပြီဗျာဒီမှာ။ဘိုးကြီးကပြန်ပေါ်နေ။ဒီအရှိဆုံးနေ။ဟုတ်ကဲ့ပါ။ဝင်ရောက်ကြည့်ရတဲ့တယောက်ချင်းစီတိုင်းကိုထူပဲကျေးဇူးတင်ပါတယ်ဗျာနော်ကျွန်တော်တို့။ဒီပွဲကတော့ကျွန်တော်တို့ပိုက်9ဘီ2ပါနော်။ပါစာအောက်ခံပါပဲဗျာနော်။ဒီဘက်ကွင်းမှာနေရာယူပြီးတော့ခက်ကစားမှာတော့ကိုမင်းသားကြီးကိုလုံးဘာကြီးအောင်တို့ပဲဖြစ်ပြီးတော့ဟိုဘက်ချမ်းကွင်းမှာနေရာယူပြီးခက်ကစားမှာတော့သူတကရင်လေးအောင်အောင်တို့ပဲဖြစ်ပါတယ်အေးကရင်လေးတန်ပိုင်ပို့လာပြီပါဘိုးထားပြီကဲကရင်လေးစီမှာပဲစာပေးတစ်လုံးပေါက်တယ်ဗျဆယ်ရှိယူဖို့လားပေးယူဟွာဘောဒီမှာဆယ်ရှိပေးသေးလားဟုတ်မပေးတော့ဘူးဟုတ်9ဘီ4ဘယ်သူနိုင်လဲတဲ့ဟုတ်ကဲ့ပါသူတနိုင်သွားပါတယ်နော်ဘိုးကတော့9ဘီ2ပါကဒုံလေးမတင်တာနဲ့သူတပတ်ထားပြီကိုလုံးစ조사သေးတယ်ကိုမင်းသားကြီးခြေဝင်နေမဲ့ပို့တာတယ်ကရင်လေးမတင်လိုက်ပြီသူတကောင်းပါတယ်ထားရရမယ်ကဲအောင်အောင်စပစ်ပါထိုးထားတယ်ဗာကြီးအောင်မတင်ထားပြီကိုမင်းသားကြီးကန်ခွဲတယ်ကောင်းနေပြန်နော်ဟယ်လိုညီလေးမရသေးဘူးညီလူတာပါမရှိသေးဘူး38ပေးရင်တော့ရတယ်38ဆိုရမယ်38ပေးရင်တော့ပေးမလားဒီမဲ့အာစဲကူမယူဘူးသူ38ယူတယ်အမလက်အောပဲလေ38လားဟုတ်ကဲ့အထက်မယူတော့တာပေါ့ဒီယူမနော်အဲ့မင်းယူမှဆိုပြီးတော့မယူဆိုဒီမှာဒီကလူတွေတချို့လူတွေယူတော်ယူနေရတယ်အေးအေးနှစ်လီလားနှစ်လီနောက်ထပ်ဟိုဘောဒီဟိုဟာရမယ်3လီလောက်ရမယ်ယူမယ်โอเคโอเคယူမနော်哦太有能力了。對。我弟啊都3里呀,我弟。3里呀。OK。你把這個。都好辦了。都要叫啊。對。對爺爺就對。都要叫啊。好嘛嘞。哇哦。他說是會背了。嗯。呀。那哪個背啊?你遇啊呀。我跟你叫的。我跟你拿到你。我拿到。哦。哎,老你。哎,老。哎。哎,塞西北嘛。哎,姑妈的有没有啊?没知道的,老你。到那种啊,单标。
တဲ့ခါလိုယူပလိုက်မယ်ချူဝါမှာနော်ခွန်နေပါဘယ်တဲ့ကတော့ပြတာနော်ဘယ်ယူပါအဲ့ဒီရံတကယ်ကိုကလည်းခင်ရမို့ခင်ရမကောင်းဆန်တယ်ဒီမှာစစ်ချုပ်တယ်ကျုပ်ကတော့ဒါမှမဟုတ်ကိုကြီးခင်ရမအဲ့ကောင်အနောက်ကဒီလိုရောက်ပြီဆောင်းပြရည်ရောက်ပြီဘယ်လိုလဲဘယ်ကြရတော့ပြည်တော့ဆောင်းပြရည်ဆန်ကိုမင်းသားကြီးစာပေထိုးထားတယ်တူတာကောင်းပါနဲ့တက်မလာဘူးခေါင်းကမေတော့ပြောဘောလုံးဘောလုံးဆယ်ချောင်းဆယ်ချောင်းတောင်းရပြီတော်နဲ့ယူနော်โอเคဟာစော်လိုက်စော်လိုက်ကျွန်တော်လည်းယူလိုက်ပြီဆယ်ချောင်းယူရလဲကျွန်တော်ယူပါဘောသောဘောသောကျွန်တော်တို့ကာပဲကျေးလိုက်ပါဝီလာမစတော့ကာပဲကျွန်တော်ကစားသမားဆက်ပေါင်းယူပဲကို့ဟာစော်လိုက်လဲဆယ်ချောင်းကိုစားသမား300ကျွန်တော်တော်တောင်းဝဲငါတော့ကိုတိုင်ကြီးတွေတော့ညှိသွားပြီဗျာเนาะကျွန်တော်တို့အေးကြီးတွေက16ထီတောင်ဖြစ်သွားရင်ငါညှိငါကညာစီတယ်ဆောင်းပြီးတော့ကြီးတွေလုံလိုက်တာဟွာကြီးတွေ16ထောင်မှာရက်ဆက်တယ်36 down ma su lai de bi na lo ni le 36 down lao ya me jiu 36 de ni 36 lao ya de ka ma tu da ro ba bi da ni 36 down bi de wo ji ye set de woเออนมุ36อ่ะดูรู้ว่าไปတော့ไปดิไอ้ตะติตะลีเด้จะอยู่บ่มล่ะพี่คนน่ะตื้อตองได้หิอยู่ว่ะล่ะเออเมไปมั้ยเนาะอ่ะหมักกันนี่กว่าเลยเนาะ36ไปได้แล้วไม่เปล่าเนี่ยเอ๊ะตัวเล่หมักบลาเลยวะ31 อ๋ออะหลอกยังไม่เห็นนี่หมักก็တော့31เนี่ย31เออไม่อยู่เร็วเด้ดูโลดยัสไล่46ดอกไปชาไปไล่โอ้ยตาไอ้เนี่ยจิ๋วไปดอกสิครับเอโทรทาเปมี้ล้วนสินตั้วล่ะผิดแต่ตัวโพวันมาไปดา2ใบดอกงเงกองเอมิงลาบาโหลดิมาบอดี้มาชื่อเด้โหลออกมาเนาะงเงกองโหลตรียาบาเด้ฮอล่ะบอดี้มาตอนนี้อ่ะจะมาโหลตอนนี้มีอาซีเยยูเลยเนาะอ๋อตั้นไถซูเนี่ยด้วยเดอ่องๆบ่ฮู้ป่ะดีโกอ่องก็บ่าจี้อ่องมาเนาะเจนเราดายกยิงก็เนเนเลซินมาเลยป่ะเนาะมีตัวแบบนี้กินเล่นมานี่นะเนี่ยตุตากองมาดิ5 1ผิดตัวอีป่ะเนาะเจนเราอย่าบ่าจี้อ่องเบลอบ่าจี้อ่องบ่าจี้อ่องโหบ่5 1โหลပြောดาကဲစင်ပြူတော်မင်္ဂလာပါเนาะကျွန်တော်တို့စင်ပြူတော်အေဂျင့်မှာလည်းယုံကြည်စိတ်ချသွားတယ်ဝင်ရောက်ကစားလို့ရပါတယ်ခင်ဗျအော်ထိုးထားတယ်ဝေးသွားပြီဗျာเนาะအေးညီလေးပြောဟမ်ဘူးခုမယူတော့ဘူးလေကဲကိုမင်းသားစာပေပေါက်သွားပြီဗျာအေးသူပြောအမှတ်က31ဆိုတော့သူမယူတော့ဘူးလေအဲ့လိုပြောတယ်ညာမှာအဲ့တကြိမ်ရမ်းမှာစေးစားရမ်းအဲ့ဒါမလာလားလေ get 3 5ပါအမကတော့ပုံမင်းသားကြီးစပင်းနေပင်းနှမဇက်တိုက်ယူသွားပြီဗျာသူလူဘောကြီးဘာမှမနိုင်နေတယ်3 5ပါเนาะကျွန်တော်အမကက3 5ပါเนาะဟုတ်ပါဘူးဟောပြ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 အာမေပါဘုရားဟုတ်တယ်ဒီခေါင်းကပေါ်သေးသေးခေါင်းပေါ့ဦးစိုးရံခေါင်းနေပါတတိကတော့အမကတော့ပေါ်သားပေါ်ပါဘာ No
Okay, dying on a journal. No bar, no journal. No dying, go share and get a no bar. You know, say chop bean it away. No journal. Okay, come in. I told her, eh, by two to our game, you know. Chochia or Chausia, Landia, no, don't say Chowdom. Okay, on Sabiba, Niadu, Martin, I buy you. Come in, I can't wait, eh? Oh, money. Three seven ma, makan. Kurang bi bayi kau tahu mana? Kini mana ni bi duda kau mana? Kumi na isabi leh dek kau ni bi bayi kau tahu ni, no? Bayi tahu dah ramah ramah. Kini ni dulu leh cincir ni amat. Dulu ni ilu mana, no jono? Mereka tu dua ni mah dua biu ni. Dua dua ni mah oni lah. Kumina icha bila bi baji aw, mana entah ni kumina ji, kau mana? Okay, kumina ini adalah lenyung aw, tobi aw, san aw, kebi dia. Thorah bi mi, kini le, mana ini bi duda, badwa bi. Kau no mana, no jono, semi. Three bar, same pool am di. Three bar, no? Okay, on sabi. Pau dua game dia. Kuma same mah. Persona same ini. Mau kue ni aku tiga ya, mah. Baham ya. Macam ini kan, kau main aku akan pau ni mah. Okay, baji on kau ni dia. Kau main aji, kau mana? Kain le, cincin ini amaro. No jono pang ayu man tua ni dua jono lo dah senud nak kita dua kebi. Ini singgung mingla ba. Biji dia, mesti uni. Dulu mana dulu kain ni mah dosa dosa macam sih mah. Oh, bete wah, mana uni? Dah boleh dah boleh. Okay, come in. I sub it 3-7. Poor Abi, can you lay? Money, Nani? Duda. Oh, money. Say, swap. I did again. Saya duli, show ni siapa? Adi ni nenek ni makan dah siapa? Bima ah nenek, nawa twin bima lucima. Adi ni nenek bima lucima, aduh. Baji awak mi dua bi? Mana nenek kumina ji? Kau mana? Kau pergi tempur hari. Okey ba, cina nasi bima me. Ini kau amat puh nenek. Hey! Hey! Tuda apa kah? Ya mal, cuma lah. Tuda apa kah? Soi nama ya, dia udah ni. Ya, cai lo, kau mana? Mana wajib ni? Okay, awak sabi bah, sabi poba. Tuda bi baji awak mido abi. Mari nane komina ji, pawan ni like pau de. Kau ni biar. Okay, kini ni nak kumina iro tiga umi, ni umi, no jono. Pura biar mi kini ni. Kau ni beti nane tu dah, kau mana? Wah kini ni ale pure biar, no jono. Di bawah kumina iro thule biar.
အောင်ထိုးနေပြီပိုက်တိုးသွားတယ်ဗျာနော်ဘုမင်းနိုင်စပ်ပါဖိုးစင်းပင်းပါနော်အမလေးကြီးမာတင်ထားတယ်သူတာဟောပါတယ်ဟုတ်တယ်ကဲတူတာစာမင်ပြောင်းထိုးတာကြီးဗျထိုးတာပြီဘာကြီးအောင်စင်ထွက်သွားတယ်ကိုမင်းသားကြီးစူးစမ်းသေးတယ်ကဲစူးစမ်းမွေးရလက်ပြေမလပါခဲ့တော့အိတ်ဖိုးပါဟေးဟေးဘာလို့မပါခဏနေဘူးဘာလို့နန်းတက်တယ်စာပေကတူတာဘက်ကဟုတ်ကဲ့ပါကိုပကင်းယူမယ်ရတယ်ပြထိုးရမှာ။အော်ဟုတ်ကဲ့ပါနော်။ဟုတ်။ကဲ။ကဲ။ဝေးပြထားတောက်ထားပေးလို့ပေါ်တယ်။ကဲအိတ်ဖိုးပါနော်။ဘာလို့ဘာ။ကရင်လေးခေါင်းကွဲတော့မယ်တဲ့ကြာလိုက်ဟုတ်ပါတယ်ကရင်လေးတော့ခေါင်းနဲ့ရင်းထားတာပါနော်။တူတာထိုးရတဲ့စားပိတ်ကတော်တော်လေးကောင်းပါတယ်နော်လိုင်းကျတယ်ဗျဒါပေမဲ့အနေငယ်ပြဝေးသွားတာပါနော်။ဟုတ်ပါတယ်။ချုပ်လေးရေကရင်လေးမာတင်ထားတဲ့သူတာကောင်းပါတယ်နော်ချုပ်ဖြုတ်ချတယ်ပိုက်မကြော်ဘူးဗျာနော်ကျွန်တော်တို့ရင်လေးမာတင်လိုက်ပြီးသူတာကိုမင်းသားကန်နေအောင်မိထားသေးတယ်ဗျဘာကြည့်အောင်ပြန်မာတင်လာတဲ့ခေါင်းနဲ့တိုက်တယ်သူတာရပါပြီအပြန်မိသေးတယ်မာတင်လာပြီးသူတာကောင်းပါတယ်ကဲကျွန်တော်အမှတ်ကတော့အိတ်ဖိုးပဲဗျာနော်သူတချုပ်ထိုးတော့ပြန်ကြည့်ရမယ်နော်ကျွန်တော်တမလုံးနဲ့မော်လေးထိုးတာပြီကောင်းပါလေဗျာချုပ်ကြီးရနော်ကောင်းလေဗျာဗာကြီးအောင်ကိုလုံးဖကင်ကန်နေမကြည့်ပါဘူးနော်ဗျာနိုင်ဖိုးပါနော်ကျွန်တော်တို့နိုင်ဖိုးပါနိုင်ဖိုးပါနော်ကဲချင်းဝင်းထဲမှာရှိနေရတဲ့ဝင်ကြည့်နေတဲ့ကပ်ဘလူးမင်္ဂလာပါလို့ချင်းမွေးနေနိုင်ပြီအိမ်ညီမွေးနိုင်တဲ့ညီလေးမင်္ဂလာပါအောင်အောင်မိသွားပြီမာနေနာနဲ့တူတာကောင်းလို့နေဗျာနော်ကျွန်တော်တို့ညရောက်ရင်တော့ကရင်လေးတို့ကက်ကြီးတို့ကတော့ဥဆိုးပြီတဲ့ဟုတ်တယ်လို့ကက်ကြီးဟိုတော့မှဝင်ကြည့်ဟမ်ဒီမတော်ဘူးလေအာကောင်းတာဗောအာဆယ်ကဒါမှအတော်စားမရှိတော့ဘူးကောင်းတယ်လေအဲ့ဒါကြောင့်ဖြစ်မဲ့ကရင်လေးတို့ကျွန်တော်တို့ကဘယ်လိုပဲကြည့်ကြည့်ချုပ်တွေချောနေတာเอ๊ะมาไม่อยู่ล่ะบลูถั่วออกมาแล้วบอสเนี่ยแล้วอ่ำแม่ดีกว่าเนี่ยคุณน่ะ16แล้วไม่ถั่วอูไม่ใช่อูไม่ถั่วอูเก้ตูตะซาบิเปียเนาะโกทาเปียมีก้องลุ้นเลยเปียซาบิก็รอ11โพบาအောင်ချင်းစဲကောင်းလိုက်တာဟုတ်တယ်ဗျကောင်းပါတယ်သူတာအစာပင်နဲ့တော့ရှောက်ယူသွားတာเนาะကျွန်တော်တို့ဒါတော့လောလောဆယ်เนาะကျွန်တော်တို့ကျွန်တော်တို့ကိုစည်းပွက်ကြီးပဲဖြစ်ပါတယ်ကျွန်တော်တို့အိုက်တော်ကြီးကိုစည်းပွက်เนาะကျွန်တော်ပါကြီးအောင်မိသွားပြီကိုမင်းသားကန်ခွဲတယ်ကောင်းပါတယ်ကကြီးမိမ့်မှာကြည်နေတာဖြစ်မယ်ကိုပကင်းနဲ့ဩဟုတ်လားကျွန်တော်မသိဘူးလို့ကပ်ဘလူးပဲကြည်နေတယ်ထင်တော့
ဖိုက်ကောင်းထောက်ပြီးကြားသွားပြီးကောင်းလာတယ်ဗျာเนาะကျော်စပင်းကဖိုက်တွဲပါကောင်းနေဗျာပိုက်ကောင်းထောက်ကိုနှလုံးတော်မှာเนาะကျော်တို့ဒီနေ့ကတော့ရန်ကုန် FC နေပေါ်တဲ့ကိုပကင်ရေးတဲ့ဟုတ်ပါတယ်မလိုင်သားလေးရေเนาะဒီနေ့လေကိုရန်ကုန်နေပဲဟုတ်ပါတယ်เนาะကျွန်တော်တို့ဒီရက်ပိုင်းတွေကတော့ကျွန်တော်ဒီလတွေကတော့ကိုရန်ကုန်တို့ဒါတလလုံးလို့လည်းပြောလို့ရတယ်ဗျာเนาะကျွန်တော်တို့ဘွဲတွေကတော့ရှောက်အနိုင်ရရှိနေတယ်ဒီကွက်စကားတခွန်ပြောရင်တောင်းပေးမယ်တဲ့။အော်ဟုတ်ကဲ့ပါကျွန်တော်ပြီးရင်ပြောခိုင်းလိုက်ပါမယ်နော်။ကိုမင်းသားကြီးကန်နေ။ကောင်းပါလေ။ကဲကိုမင်းသားကြီးရင်ဘတ်မှာထိုးထားတဲ့သိန်းငတ်ကလည်းအိပ်ပျော်ရာနဲ့နိုးထလာပြီဗျာနော်။ဆယ်ပင်တွဲပါအမှတ်ကတော့ကျွန်တော်တို့ထိုးထားပြန်ပြီ။ကရင်လေးမာတင်လာတဲ့သူတအမလေးကောင်းလိုက်တာဗျာ။ခြေတောင်ထွက်မလားအောင်မရနော်ခေါင်းကထွန်းယူလာလင်းရတော့မှဒါဘာမှမဖြစ်သေးဘူးပြောတော့ကရင်လေးပဲဖြစ်ပါလေအဲ့ဒါတော့နော်ကျွန်တော်တို့ကဲသူတားရဲ့စာပင်ကတော့ကိုလုံးစီမှာအလုံးလုံးသွားတဲ့တော့ဟုတ်ဖိုက်ပါဟုတ်စစ်ပါနော်ကျွန်တော်တို့အဲဟုတ်ဆဲပင်ပါနော်မင်းသားကြီးနဲ့ကတုံးလေးနဲ့တူတာနဲ့ကရင်လေးနဲ့ပိုက်၅ပေ၈ဆိုရင်မျှတယ်ကိုပကင်။ကဲတူတာစပစ်တွေကတော့လုံလုံးနဲ့လိုပဲပြောရတော့မယ်ဗျာနော်။ဒီနေ့ကတော့ကက်ကြီးရောကိုစည်းကွက်ရောအကောင်းဆုံးလှုပ်ပြသွားနိုင်တာနော်ကိုပကင်နဲ့ဟုတ်ပါတယ်နော်ကျွန်တော်တို့ကိုစည်းကွက်ကြီးရဲ့ဒီနေ့ပြန်တမ်းမှုကလည်းကျွန်တော်တို့ဝေဟင်မှာလေရင်ကြီးလိုပဲဗျာနော်။ကဲဘာကြီးအောင်မတင်နိုင်ဘူးကိုမင်းသားကြီးလိုက်ထိထားတယ်။ကောင်းပါလေ။ကဲကိုမင်းသားကြီးကလည်းရွတ်တယ်ဗျာနော်။ကရင်လေးကလည်းပြန်ရွတ်တယ်ဗျာနော်ကျွန်တော်နှစ်ယောက်လုံးကတော့ကျွန်တော်တို့ဟာငါးကောင်မှထည့်ပေးလိုက်ပိုစင်ပြပါလိုက်မယ်နော်ကျွန်တော်တို့ကရင်လေးမာတင်နာပြီးသူတာဟိုးကောင်းပါလေကွာအဲ့လုံးကြီးကသေမင်းပါကဲဒီဘွဲတွေပြီးရင်တော့ကျွန်တော်တို့ဒါကရင်လေးကိုတော့ဆက်သပင်တစ်ဖွဲဖွဲ့ပြီးတော့มาဖြစ်มาလေသူတာရဲ့နောက်ဆုံးစားပြလိုက်ကြည့်ရမယ်ဝေးသွားခဲ့ပြီဗျကဲအမှတ်ကတော့ saving point ပါဗျာနော်အောင်အောင်မိသွားပြီတူတာကဲပရိသတ်တဲ့ဒီတော့ကိုနင်းပြီးတော့ဒါချော်လဲသွားတာဗျာဟိုနောက်ကတိုင်နဲ့နည်းနည်းစောင့်သွားပုံရနော်ကဲကျွန်တော်တို့ဝီယံကုန်ကိုရံကုန်တယုတ္တရထားတဲ့တူတာတော့လောလောဆယ်ခါနာသွားခဲ့ပြီဗျာနော်ကဲကျွန်တော်ကိုရံကုန် FC ကကျွန်တော်တို့ဒါချက်ချင်းနေနေလာပေးပါကျွန်တော်ထုံးစံတိုင်းရေဘူးအေးအေးလေးယူလာခဲ့ပေးပါဗျာနော်ဟုတ်ကဲ့ပါဖြူပေးပါမယ်နော Okay, ကျော်တော့เนาะကစားသမားဒါအနေငယ်မြတ်အတန်းရအနေငယ်ရရှိသွားတဲ့အတွက်哦ညီလေးအဲ့လိုလည်းမဟုတ်ပါဘူးလို့เนาะသူတို့ထိုင်ထိုင်တာကလူလုံးဝတင့်မြင့်ခွေထိုင်ထားတာဖြစ်လို့ပါเนาะညီလေးเนาะအဲ့လိုလည်းမဟုတ်ပါဘူးလို့ဒါပရိသတ်တွေအနေနဲ့လည်းဘယ်ကစားသမားဟိုမှဒါနင့်နာလူစိတ်မရှိပါဘူးညီလေးเนาะအဲ့လိုမဟုတ်ပါဘူးငါညီเนาะအမြင်မမှားပါနဲ့ဒါကတော့သူလည်းတင့်မြင့်ခွေပြီးထိုင်နေလူကလည်းဝတဲ့အတော့ကသူ့အနေနဲ့လည်းရှုပ်တည့်ရဆိုဒါဖြက်ဖြက်လက်လက်ထသွားဖို့အစင်မပြေလို့ပါညီလေးเนาะလက်လက်အားတည်းတလုံးပဲကဲကိုမင်းသားကြီးစားပစ်ပါထိုးထားတဲ့တူတာတလုံးချပေးတဲ့ကရင်လေးမတင်ထားပြီကောင်းပါတယ်ကရင်လေးရဲ့စူးစမ်းမှု
Okay. Kenyang ni ada. Kalau di dalam kau mahal ni tuh, pinjai cari ni, ni sabi dalam live dia live sari dia, biar no. Kuda bi belai ni aku. Pagi awam ni nak kumina ikan kue dek ini lepak aku. Kau kumina yang roh baga ni, anjo cici ni mojo ini dia ni nara kenyang ni ada pathe aku biar no, jor. เกดูดาตะลงชาไปเด้กินเลมาดินไล่พี่เกจองเปี่ยวตัวเลยเปียกินเลทอดินจิงโตดาไล่สะเล่มเถินพี่รอดาตะพัดเตียนแหละจองเปี่ยวตัวแกดาဖြစ်ပါတယ်จอดีกินเลเนี่ยเฉกวยเนี่ยทอดินไล่ได้ชิงอ่ะดาโกโลโนกวยบักโกตลอดเลปาตัวแกเรามาตุดาไล่สะเมอเถินเนี่ยดาจนเราเนาะ ကောင်းပါနဲ့ကျွန်တော်ပြောသလိုပဲဗျာကိုမင်းသားကြီးကျွန်တော်တို့နော်ကိုမင်းသားကြီးကတော့ကရင်လေးတစ်ဖက်ထဲဟိုပဲအညိုးကြီးကြီးနဲ့မိုးကြိုးကြီးတွေပြစ်နေပါတယ်ကိုမင်းသားကြီးထိုးထားတဲ့ဗေလိုင်းထဲဟိုပဲနော်ကရင်လေးမတင်ထားတယ်ကောင်းပါနဲ့သူ့တာနော်ဘဝနဲ့မနေမဲ့ခုံနဲ့ပတ်မှုရွာတာဗျ Okay, emak kalau point A bah, belau mah belu sumpah mana tu baru cium. Minaji kau mana biar, okay bah, asyik kuimu. Baji awak mana lagi kau mina ikan eh? Soso aja no biogere time mah kau mina yero anjoji jine mojo ini di ni lah kaya lid pathe gua be. Pura by dua, kena biar wah, biar curi ni biar. Biar wah, kau di sini live pula. Kau tu dah sabit, jangan tahu biar mi biar, no. Siap cuci nanti, kau mina ini mabe. Kau yang songda dua ke babi, jangan sih kan sih tu mabe pibulia, na puelo, anai yashi. Kau kau yang leh piu be babi, no kau yang leh. Oh, nak deh. Ye biar bi pihon ni cuma lah tu. Jangan aku deh. Kini ni perita kah biar deh. Wah, oh nak deh. Ye biar wah ilah deh. Hehehe. Kita alam tu berjitu di mana? No, cik suatu perita je. Ini jenaruh di mana? Jenaruh cik doy. No, ni mah. No, pebulia kau ini berapa barai? Jenaruh dulu kau yang doy ni. Lulu demi siapa saja ya kau ni bi mana? Tepol yang kau mana biar? No. โอ้บาร์เร่ตอนนี้ได้ไหมครับเสียมาเลยตุ๊กมาบาร์เลยบาร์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 บ
့ထိုးသူတတ်တယ်နော်တတ်တယ်တယောက်ထိုးသူသုံးတယ်သုံးတယ်လေပေါ့ဒီတော့ဒီဘွဲလုံးထိုးရလို့တတ်ကောင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘွဲလုံးနဲ့တယောက်နဲ့တတ်ရမှာနော်နှစ်ဘွဲแต่ว่าไม่ได้มาเอาผมก็ตัดแต่ผมไม่รู้เปล่าๆมาเจอนั่นนี่5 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 5
ဟုတ်တော့ကျွန်တော်ရှင်းလာနေအင်းဖြင့်ဒီကအဲကြာတိတိတယ်ကိုလုံးကတော့မပါဘူးတော့ပါတယ်ဖြင့်ဒီမှာဖြစ်နေဗျာဟိုကလာလို့မရလာလို့မရတော့တော်တယ်မရတော့ဟုတ်ပါတယ်ဒါကတော့ကျွန်တော်ကိုလုံးကလည်းသူ့ဘက်ကခက်ခဲပေါ့နော်ဒါကတော့သူကပြောပြရတာပေါ့ပြောလွတ်ထားခဲ့တာဒါကိုရံကုံကကြတော့လေဒါသူ့ကွင်းကိုကွင်းသွားတာဝေးတယ်ဆိုရင်ကျွန်တော်တို့ဗန်လင်ကြားကွင်းကိုဆော့မယ်ပေါ့နော်အเจ้าပြန်ပြီးမယ်ကြောင်ပြဘလို့ပြန်ရမှာဟောတော့ပြန်လိုက်ဟောလေကြိုင်တဲ့လူပြန်ဆိုတာဟောလေပြန်လိုက်ကိုတပိုင်ပြောရမှာလားတော့ပြန်ပြောလိုက်ရတယ်ဒါမို့လေဝင်းလူဝင်းလူကောက်လိုက်ရှိတယ်ကိုတပိုင်ပြောရတယ်ဒါတပိုင်ပြောလိုက်ရတယ်အေးဟုတ်ပြီကျွန်တော်ပြရောက်ကြောင်ပြပြလိုက်ကိုချစ်တမ်းမောက်အခုတို့တဲ့ပြောလိုက်ရတယ်အဲ့ဒါအိုကေတကယ်တခါတိုင်းတခါတည်းပြီးပြောလိုက်ပြီးတော့တမ်းပါအဲ့အပြီးအဲ့ဒီပြီးတယ်ဟောတော့ပို့စတာပို့အောင်ပါတယ်ပို့တော့အကေတဲချင်းကြဘလောက်ဖြစ်မှာလဲဟုတ်ကဲ့ဒီမှာဒီမှာဟုတ်ကဲ့တော့โอเคโอเคจนาไปจนาไหนแล้วสอบไปมั้ยโอเคจนาได้สู้จริงมั้ยผิดเลยสู้เปลี่ยนเข้ามั้ยเนาะเนซอ20นาทีบ่ครับพี่อู้เราก็ได้20นาทีโอเคป่ะอเนกสงอเนกสงซีก็เราเราอเนกสงป่วยก็โอเคโอเคนะที่3ที่3มั้ยป่ะเนาะโอเคเราตรุก็တော့5ใบ1เนี่ย2ป่วยสอบไปมั้ยดีกวนมามั้ยกิโลสีตองกวนมามั้ยโอเคโอเคเราบ้านก็တော့ตรุก็โคลงจ้ากวนลาลงไม่เอาตรุโอเคอิ่มเลยนะน้าเลยไปอ่ะมาจ้างตัวลูกตมาริมาแล้วด้วยဒါပေမဲ့ကျွန်တော်တို့ကလည်းကျွန်တော်တို့ကွင်းမှာလည်းဆော့သေးတယ်ဒါပေမဲ့ကြားကွင်းပန်းလေးကိုခေါ်တော့လည်းမဖြစ်ဘူးဆိုတော့ပန်းလေးကိုခေါ်တော့လည်းမဖြစ်ဘူးကျွန်တော်တို့ကွင်းလည်းလည်းမဖြစ်ဘူးဆိုတော့ဒါပေမဲ့ကျွန်တော်တို့ဆော့ပြင်ဒီကွင်းမှာဆော့ပြင်မယ်ကေဂျီက20-33ဘိုးသူတက်ပေါ့နော်တယောက်တက်တယောက်5ပေါ့တည့်တည့်ဟုတ်ကဲ့ဒါကတော့ now bat တော့နော်ကျွန်တော်ကွေးရဖြစ်ကျွန်တော်တို့ line မတင်ပေးမယ်ကိုပကင်လည်းကြောင်ကြမယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါနော်အားလုံးကိုထူပဲကျေးဇူးတင်ပါတယ်โอเคကျွန်တော်ဒီလိုကွဲကောင်းတွေကိုစင်စက်မပြတ်ကြီးရှုဖို့ရတော့ကျွန်တော်ရဲ့ like ကလေးကိုလည်း like and share လေးနဲ့ကူညီဆောင်မပေးကြပါဦးလို့ဒါကတော့ခန္ဓာကိုယ်မှာအယုတ်ရေးတဲ့ချုပ်လေးပါလို့နော်ကျွန်တော်ဟုတ်ပါတယ်လို့ကိုပကင်ပြောတဲ့အတိုင်းပါပဲလို့ဟုတ်ပါတယ်လို့ဒါဖြစ်ပူလီရဲ့ခွဲတွေပါဒါကတော့ဘလို့ဖြစ်လို့လိုက်ထိညာတော့ဒါတော့ပောက်ကြရတဲ့ရေးတဲ့ဖြုတ်ခစ်လင်းပါနော်ကျွန်တော်တို့လောင်းတိုင်းရှုံးပါတယ်လို့မယုတ်ပါနဲ့လို့ညာညာလူရဲ့မိရလဲဘာလာလဲတစ်ဖက်ယူပါဘာမိနေလဲခဏဘေးမိရတစ်ထောင်ယူလိုက်လေပါငါလည်းမပါဘူးတစ်ထောင်ပဲပါတယ်ထောင်နဲ့ကျွန်တော်လည်းမလို့ကျွန်တော်ပေါ့တစ်ထောင်နဲ့ပဲရှိတယ်ငါလည်းမရှိဘူးအေးဘာလို့မေးတစ်ခုခုလိုက်ပါဘေးတစ်ခုခုလိုက်ပါဘေးတစ်ထောင်နဲ့ပဲရှိတယ်ဘာလို့ကျွန်တော်လည်းခေဟုတ်ကဲ့ပါကျွန်တော်စက်ပွဲကောင်းနေရှိကျွန်တော်လည်းပြေးပါမယ်နော်ကျွန်တော်တို့ဘယ်ရောက်ကြည့်ရတော့ချင်းတဲ့ကိုထူပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဒါနော်ဘာလဲဒီကျွန်တော်ရဲ့ like လေးကိုလည်း like and share နဲ့ပုံစံပေးကြပါဦးကျွန်တော်တို့စင်ကူတော် agent ကိုလည်းကျွန်တော်တို့ဒါဝင်ရောက်ပြီးတော့ယုံကြည်စိတ်ချသွားတဲ့ game ဝန္ဒနာပါတဲ့ညီကိုလေးကကြားလို့ရပါတယ်ဗျာနော်ကျွန်တော်တို့သုံးပါသုံးပါရတာအားကြီးနေဟုတ်ကဲ့အားလုံးအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တခြားနောက်ထပ်ကိုတရေတို့ဆက်ပွဲတွေရှိခဲ့ရင်ကျွန်တော်လွှင့်ပေးအောင်မေးပြနော်ကိုကပါပွဲလေးကပါမသိသေးဘူးဆက်နာသူနှစ်မဲ့သုံးမဲ့ဆက်နေတာနှစ်မဲ့သုံးမဲ့တော့ပြောတော့နှစ်ဦးသုံးဦးဆက်နေတာကိုကနာတို့ပွဲကျိုးတော့လည်းဝင်လာပြီကဲကျွန်တော်တို့စင်ပြူတော်ကမမတွေရဲ့ရင်ခွင်ကတော့ဒါကျွန်တော်တို့တကားမရှိတားမရှိဝင်လုံးဝင်ထွက်လို့ထွက်ပါနော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဆက်ပွဲကောင်းတယ်ဆိုရင်တော့ကျွန်တော် like ကနေပြန်လဲကကြိုဆိုပေးပါမယ်ငါးပေနှစ်ဘယ်သူနိုင်တယ်ဟုတ်ကဲ့ကိုချန်တရားတုတ်တုတ်ရေးတူတာတို့အောင်အောင်တို့ပဲနိုင်သွားပါလိမ့်ဝင်ရှိမယ်တဲ့